အားလုံးပဲမင်္ဂလာပါတက်ငယ်နိုင်ရမှာကြိုဆိုပါရစေအခုဗီဒီယိုကဒီ PVC Conduit ပိုင်းနဲ့ installation လုပ်တဲ့အခါဘယ်လိုတစ်ချက်ရလဲဆိုတာရှင်းပြပေးမှာဖြစ်ပါတယ် PVC Conduit ပိုင်းကို 25mm 20mm black and white color နှစ်မျိုးနဲ့တွေ့နိုင်ပါတယ် 20mm ကို9မှုပိုက် PVC ပိုက်လို့လည်းခေါ်ပြီး 25mm ကိုတစ်လက်မ9မှု PVC ပိုက်လို့လည်းခေါ်ပါတယ် PVC Conduit ပိုက်ပေါ့နော်20mm ကို site ထဲမှာ lighting installation အတွက်အသုံးပြုပြီးတော့ 25mm ကို power installation အတွက်အသုံးပြုပါတယ် PVC ပိုက်တစ်ချောင်းက 2.9 မီတာရှိတာကြောင့်ကျွန်တော်တို့1မီတာမှာ 3.28 ပေနဲ့ပြန်မြောက်ရင်တစ်ချောင်းကို9ပေနဲ့6လက်မတိတိရှိပါတယ် PVC ပိုက်တစ်ချောင်းကို9ပေ6လက်မတိတိရှိပါတယ် PVC Conduit ပိုက်တွေကို wall မြုပ်ပြီး installation လုပ်တဲ့ဟာ slab piping method ကတော့ဒီကျွန်တော်တို့ဒီဘင်ဒီရဲ့ပေါ့အဆောက်အဦရဲ့ strength ကိုအနည်းငယ်တော့လျော့ကျစေပါတယ်ဒီဟာလေးက flexible pipe ဖြစ်ပါတယ် flexible pipe ကတစ်ကွိုင်မှာမီတာ30ပါပြီးတော့ပေ100နီးပါးရှိပါတယ်သူကလည်းအနက်ရောင်နဲ့ဖြူရောင်နဲ့ color နှစ်မျိုးလာပါတယ် PVC flexible pipe တွေကိုကျွန်တော်တို့ lighting တို့ဒီfinal circuit ပေါ့ final circuit မှာအသုံးပြုပါတယ်မှာကျွန်တော်တို့စီလန်မှာရှိတဲ့မီလုံးကို PVC Conduit ပိုက်ကနေ junction box ကနေချမဲ့ဆိုတဲ့နေရာမျိုးတွေမှာ flexible pipe ကိုအသုံးပြုပါတယ်ဒီဟာလေးကတော့ PVC floor trunking ဖြစ်ပါတယ်ဒီ floor trunking တွေကဈေးကြီးပြီးတော့ကွန်ပျူတာတွေအတွက်အသုံးပြုရဖြစ်ပါတယ်တစ်ချောင်းကို9000အထက်မှာရှိတဲ့အတွက်ကြောင့်တုံးတောင်တော့တိတ် site ထဲမှာအသုံးမများပါဘူးဒီကောင်ကတော့ panel တွေမှာအသုံးပြုတဲ့ panel or slotted trunking လို့ခေါ်ပါတယ် panel wiring တွေ control panel wiring တွေမှာအသုံးပြုတာများပါတယ်ဒီ PVC Conduit ပိုက်တွေရဲ့ inside diameter တွေကိုပေတန်ဒါမှမဟုတ်ရင် measuring tape နဲ့တိုင်းတာခြင်းအပြင်သိရှိနိုင်ပါတယ်20mm PVC Conduit ပိုက်ရဲ့ inside diameter က 60mm ရှိပါတယ် 25mm PVC Conduit ပိုက်ရဲ့ inside diameter က 20mm ရှိပါတယ် cable or wire ရဲ့တစ်ခုရဲ့ overall diameter ဆိုတာသူ့မှာရှိတဲ့ဒီ insulation cover တွေအကုန်လုံးရဲ့တစ်ခုလုံးရဲ့ဒီ diameter ကိုဆိုလိုခြင်းဖြစ်ပါတယ်သူ့ကိုဒီ measuring data မဟုတ်လဲကျွန်တော်တို့ measure လုပ်လို့ရတယ်ညှက်ပြီးတိုင်းတဲ့ဟာလေးနဲ့တိုင်းလို့ရပါတယ် 1.5mm square wire တစ်ခုရဲ့ overall diameter က 3.1mm 2.5mm square wire ရဲ့ overall diameter က 3.7mm 4mm square က 4.3mm 10mm square က 6mm 25mm square wire cable က 9mm 50mm square cable တစ်ခုရဲ့ overall diameter 12mm 70mm square က 30.7mm 300mm square cable တစ်ခုရဲ့ overall diameter က 28mm diameter ရှိပါတယ်အခုကျွန်တော်တို့ PVC Conduit ပိုက်ထဲမှာ wire ကြိုး or cable ဘယ်နှချောင်းဆက်လင်းဆိုတာကျွန်တော် calculation လုပ်ကြည့်ကြအောင် area တစ်ခု cycle ပေါ့ ဆောင်းဝိုင်းတစ်ခုရဲ့ area တစ်ခုလို့ချင်း pi r square or pi by 4 d square နဲ့ကျွန်တော်တို့တွက်ချက်ရယူနိုင်ပါတယ်အခုဒီကျွန်တော် 1.5mm square wire ကြိုးတစ်ချောင်းရဲ့ area ကို pi d square by 4နဲ့ pi by 4 d square ပေါ့ pi d square by 4နဲ့တွက်ချက်လိုက်တဲ့အခါမှာ 7.5mm square ရရှိပါတယ် 2.5mm square wire ရဲ့ area က pi d square by 4နဲ့တွက်တဲ့အခါ 10.75mm square ရရှိပြီးတော့ 4mm square wire ကြိုးရဲ့ area ကို pi d square by 4နဲ့တွက်ချက်တဲ့အခါ 40.5mm square ရပါတယ် 20mm PVC Conduit ပိုက်ရဲ့ inside area ကိုတွက်တဲ့အခါမှာကျွန်တော်တို့ pi d square by 4နဲ့တွက်ချက်တဲ့အခါမှာ 2.1mm square တန်ဖိုးရရှိပါတယ်ကျွန်တော်တို့က PVC Conduit ပိုက်တစ်ချောင်းဝါယာကြိုးတွေထည့်မယ်ဆိုရင်သူ့ပိုက်ထဲမှာအပြည့်ကြီးထည့်လို့မရပါဘူးအပြည့်ထည့်ကျွန်တော်တို့ကြာလာတဲ့ခါကျရင်ဝါကြိုးချင်း heat ထပ်ပြီးတော့သူတို့လေးဝင်လေးထပ်မရှိဘူးဘယ်နဲ့ heat တက်ပြီးတော့ဝါ short ဖြစ်ခြင်းတွေဖြစ်သွားနိုင်ပါတယ်အဲဒါကြောင့်ကျွန်တော်တို့ pipe PVC Conduit ပိုက်ရဲ့ area ရဲ့45%ကိုဒါကျွန်တော်တို့ကအသုံးပြုနိုင်မှာပါအဲ့ဒီအကြောင်းကျွန်တော်တို့ကဒီ 20mm square area ကို 0.45 နဲ့ပြန်မြောက်တဲ့အခါ 91.4mm square ရပါတယ် 25mm PVC Conduit ပိုက်တစ်ချောင်းရဲ့ area ကို pi d square by 4နဲ့တွက်ချက်တဲ့အခါ 314mm square ရရှိပါတယ်
25mm square 35mm sorry PVC conduit pipe ကိုကျွန်တော်တို့သူ့ကိုလည်းကျွန်တော်ကအပြည့်သုံးလို့မရတဲ့ကြောင့်45ဖြားကိုင်းလုံးနဲ့မြောက်တဲ့အခါ 141mm square ရပါတယ်အခုလိုရရှိသွားပြီဆိုတော့ကျွန်တော်တို့ကပိုက်ရဲ့ area ကိုကျွန်တော်တို့ဒီ wire ကြိုးရဲ့ area နဲ့စားလိုက်ရင်ကျွန်တော်တို့ပိုက်တစ်ပိုက်ထဲမှာ PVC ကွန်ဂျစ်ပိုက်တစ်ချောင်းထဲမှာကျွန်တော်တို့ဘယ်လောက် wire ကြိုးထည့်နိုင်လဲဆိုတာရရှိသွားပါမယ်ဥပမာအနေနဲ့ 20mm square မှာဆိုရင် 1.5mm square wire 12ချောင်း 20mm square PVC ကွန်ဂျစ်ပိုက်ထဲမှာ 2.5mm square wire 9ချောင်း 25mm square 25mm PVC ကွန်ဂျူပိုက်ထဲမှာ 1.5mm square wire 19ချောင်း 25mm PVC ကွန်ဂျူပိုက်ထဲမှာ 2.5mm square wire 13ချောင်းအထိဆန်ပါတယ် calculation ကဒီ calculation တွေတည်ထားမှဒါကျွန်တော်တို့အနေနဲ့safety ကြကြ PVC ကွန်ဂျူပိုက်ထဲမှာ wire ကြိုးတွေကိုထည့်သွင်းတက်ဆင်နိုင်မှာဖြစ်ပါတယ်ပို့ပြီးတော့ smart ဖြစ်သွားတဲ့ installation တစ်ခုကိုကျွန်တော်တို့တိစောက်နိုင်တာဖြစ်ပါတယ်ကျွန်တော်တို့ Technic လိုင်းကဖွင့်လှစ်ထားတဲ့ Electrical Engineering Online Course ကိုတက်ရှင်နေဆိုရင်တော့အခုပါရှိတဲ့ဖုန်းနံပါတ်0940268488ကိုဆက်သွယ်မြင်မြန်တက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်